Jadi tadanaroni natau ngaya ngaze nakuni rinjo laza sunye natau shikuni selabai Ega maha bandida mogo siaro piaji i tia tana malai mune ataka di jama yong doji nai malai mune goza gandwe terinto nita indo muja gondo pia musi do tangga do sentum ya bondu a ute pan senlia. မြို့မြို့ဖလူကြီးမေမြအာအမှုထား၍မလိုင်အထကကျောင်းသားကျောင်းသူဟောင်းမြအသိမ့်မှပင်စမအခြင်းမြောက်အာစရိယဘူဇောဘွဲ၌ဓမ္မဘူဇနိယဒုတိယညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောမလိုင်မြို့အမတ်ဆေရွက်မလိုင်အထကကျောင်းသားကျောင်းသူဟောင်းမြဤအသိမ့်အမှုဆောင် อุเทนโซดอสัมเมสวยมันแทบป่วยอยู่มีตาสุมาหลุดันผุโลอัตโตธรรมบุษณียกาละอคาตมยะ၌เตยรณาจ้วยยกดอมูลาจะกงโตโยคีตุรโรสินมะอาลุสิฉันตาจินโกอิจัมมาจินปิสงสวาเนอุสนุหอเปียวปะตะเมติสสะเตยามะกูนาเลนานัยญะบาสิ นาเรอไตเลติจาบาสิติเรอไตเลดิบวะดิขันธะมะสွญญะกินโกทุกขะกูเลสะตึ้งออกจิจัญโจกุปวามะอาถุไนจะบาสิตุชีอุซวะเมตตาโพธะไปไล่ไปเนาะติสสะเตยรอรุกุฮอจายานัยติสสะ 4 ဆရာမကူတယံဘူးညံတော်မြတ်ဖြင့်ကိုရတော်တိုင်းအကျွင့်မဲ့ထိုးတွင်သိမြင်အောင်မြင်တော်မူပြီးတတဝဝိနည်းအပေါင်းတို့အားသစ္စာယီအမြိုက်စေတော်တို့ကိုတိုက်ကြွေးတော်မူဝေထသောမဟာကရုဏာတော်ရှင်ဗုဒ္ဓံမြတ်စွာဘုရားရှင်ကိုရတော်မြတ်ကြီး ကောင်းစွာဟောကြားဆုံးမတော်မူခဲ့၍ဆုံးမတော်မူသည့်အတိုင်းလိုက်နာခြင်းဆောင်သောပုဂ္ဂိုလ်အပေါင်းတို့အားခြင်းဆောင်သူတို့အလျောက်အခါမလင့်သောအကျိုးကျေးဇူးအထူးတို့ကိုပေးစေတတ်သောဓမ္မတရားတော်မြတ်တို့၏ဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီး၏အဆုံးအမဓမ္မဒေသနာတော်တို့အား ယနေ့နှစ်ပေါင်း2952အတွန့်ရှိတည်တံ့ခိုင်မြဲအောင်အစဉ်အဆက်ထိမ့်သိမ်းစောင့်ရှောက်တော်မူလာကြကုန်သောတန်ခမ်းတန်ဃာတော်မြတ်အပေါင်းတို့၏ဂုံတော်ကျေးဇူးတော်နှင့်တကွာဥစဉ်အားဤသစ္စာ၄ပါးမြတ်တရားတော်တို့ကိုကိုယ်တိုင်လည်းနာကြားသိရှိနိုင်အောင် ယောဂီအပေါင်းသူတော်ကောင်းတို့အားလည်းယခုကဲ့သို့တဖန်ပြန်လေဟောပြောညွှန်ကြားပြသနိုင်အောင်နိဗ္ဗေလံပြသွန်သင်ဆုံးမပေးတော်မူခဲ့ကြသောဘဝတပါးသို့ကွယ်လွန်အနိစ္စရောက်သွားကြပြီဖြစ်သောမွေးသဖခင်ဂျေဇူးရှင်နှင့်မွေးသမီးခင်ဂျေဇူးရှင်ကြီးတို့၏ဂုဏ်ဂျေဇူးဆရာသခင်ဖြစ်တော်မူသော ကျေးဇူးတော်အရှင်အေကမဟာပန္ဒိတမိုးကုတ်ဆရာတော်ဖျားကြီးဤသီလဂုံတမာတိဂုံပညာဂုံတို့အားပူဇော်သောအဖြင့်၎င်းကျေးဇူးဆတ်သောအဖြင့်၎င်းဥစဉ်မျက်မှောက်သို့ယနေ့တရားနာကြွရောက်လာကြသောတန်တရာဤဆွေတော်မျိုးတော်အပေါင်းတို့အားကျေးဇူးဆတ်သောအနေနဲ့ခေါ်ကြသွားမှာဖြစ်ပါလေ အလုံးသောသူတော်ကောင်းပေါင်းတို့လည်းမိမိတို့ရဲ့မမိတ်မလျော့မပေါ့ဆသောတတိတရားမလျှော့သောဇွဲလုံးလကိုလက်ကင်ထားပြီးတော့
ตาธนาเนี่ยจုံတွေ့ไก่มาตาธนารอจี้อีโกตาธนารอจี้อีเจซูโกโกบัญญาเนี่ยโกไรตีสิပြီးတော့โกไรสั่นနိုင်အောင်เจซูสั่นနိုင်เนี่ยปกโกริဖြစ်အောင်조사ကြပါလို့အားလုံးအလေးနဲ့တိုက်တွန်းပါเนาะဖာစั่นနိုင်လေเจซูပါဗျာเจซูစဖို့ဆိုတာ เจซูရှိမရှိလဲသိအောင်မနော်เจซูတိတယ်လူမှလဲเจซูရှိတယ်ပြန်ပြောเจซูရှိတယ်ဘာရှိတာရှိပါဗျာဒီနေ့မလိုင်မြို့ဟာတပါးသောမြို့တွေနဲ့တပါးသောမြို့တွေနဲ့ဆိုတာဥဒုမင်္ဂလာကိုပင့်ထားတဲ့မြို့တွေ ရှိမှာအများကြီးရှိသေးတယ်။ကံကောင်းထောက်မှဆိုတာပဲ။ကျွန်တော်တို့မျိုးကတရားပွဲရသွားတယ်။တခြားမျိုးတွေနဲ့ကြည့်ရင်အဲ့ဒီမျိုးတွေကတော့မနာလို့ဇာပဲပေါ့။အကြောင်းကလည်းတိုက်ဆိုင်လာတဲ့အခြေအနေကလည်းပေးလာလို့ကြီးလိုက်တဲ့အာစရိယဘူဇော်ပွဲ။အဲဒီလိုပြောပြရင်လည်းနောက်ဆိုအာစရိယဘူဇော်ပွဲဆိုလာပင့်ကြအောင်မှလည်းစိုးရသေးတယ်နော်။ အဲ့တော့အာစရိယဘူဇော်ပွဲဆိုတော့အေးဟုတ်ပြီ။ငါလည်း14ရက်နေကိုဘုရားဖျံကိုအမရပူရမှာကျေးဇူးရှင်ဘုဂုတ်ဆရာတော်ဖျားကြီးရဲ့ဓာတ်တော်တိုက်ဓမ္မဗိမ္မာန်ကြီးမှာဓာတုဇေတီကြီးမှာဆရာတော်ကြီးကိုပူဇော်တဲ့တရားပွဲတစ်ပွဲဟောစရာရှိတယ်။အဲ့တော့ငါရန်ကုန်ကနေပြန်လာရင်အဲ့တော့တရက်ထဲလာမဲ့အတူတူဒီမှာတရက်ဝင်ဟောသွားမယ်စီစဉ်လိုက်တာ။အဲ့တော့အဲ့ဒါနဲ့ကြုံလို့ဆုံလို့
ตรอกองโนอุเซนโนอโปมาพะยาเตยตังกายรณามัจจิ3บาเยจีซุရှိมั้ยရှိပဲလို့ရှိတော့ရှင်းစမ်းစရာဘုရားဆရာတော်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 ဟုတ်တယ်အနန္တတော့ပြောမနေနဲ့ဘာကြောင့်ခင်ဗျားတို့ဂျေဇုရှိတယ်လို့ပြောနိုင်တယ်တော့ကဲ ဟုတ်ပြီအဲ့လိုလိုရေရေရင်ရင်အတန်နေကြားချက်လာနော်မဖြေရတာလို့မပြောရတာလို့မလုပ်နဲ့ဘာလို့ခေါ်တယ်တကယ်ကောင်းပါတယ်အဲ့တော့တန်တရားဝတ်ဆိုတာတော့ထားလိုက်တော့နော်ခင်ဗျားတို့ကြွတို့ဘူးတကယ်ဖျားသာသနာကဘာပေးထားသလဲမေးခုနကဒီဘက်ကအတန်ထွက်လာအကောင်းဆိုးအကြောင်းအကျိုးအမအမှန်ကိုလမ်းညွန်ပေးထားဒီအမှုဟာကောင်းသောအမှု ဒီအမှုဟာမကောင်းတဲ့အမှုလို့ဘုရားသာသနာမပွင့်ထွန်းလာရင်သိမလားသိပါဘူးဗျာဒီဘုရားသာသနာသာမရှိရင်မသိဘူးတခြားသောနိုင်ငံတွေတခြားသောလူမျိုးတွေဗုဒ္ဓဘာသာမဟုတ်တာတွေလိုက်ကြည့်လိုက်အကောင်းဆုံးအတိအကျလမ်းညွှန်မှုမပါဘူးဘုရားသာသနာကလွှဲမပါနိုင်ရှင်းလားအကြောင်းမှအကျိုးမှန်ကိုဖော်ထုတ်နိုင်စွမ်းလဲ မရှိဘူးဒီတော့အကောင်းဆုံးအကြောင်းကျိုးမှမသိရင်အမှားမှန်ကိုသိအောင်မလားမသိတော့ဘူးအဲ့တော့တဏ္ဍာနာနိယင်တဏ္ဍာဥပရိယအမှန်မုတ်ဆိုးနာနိယင်တိကျခိုင်မာတဲ့လမ်းညွန်မှုမရှိဘူးဒုဗုဒ္ဓတရားတော်မှာကြတော့အတိအကျရှိတယ်လူကဒီအလုတ်ကိုလုပ်ရင်ကုသိုလ်ဖြစ်တယ်လို့ခွေးကဟောဒီအလုတ်ကိုလုပ်ရင်လဲကုသိုလ်ဖြစ်တယ် ဒါကုသိုလ်လို့လူလုံးလုံးခွေးလုံးလို့ကုသိုလ်ပဲရှင်းလားရှင်းပါဗျာလူကကုသိုလ်လုပ်ရင်လဲကောင်းမှုလုပ်ရင်ဘယ်လိုအကျိုးပေးမလဲကောင်းတယ်ကဲလူကကောင်းမှုလုပ်လို့ကောင်းကျိုးပေးသလိုခွေးကကောင်းမှုလုပ်ရင်ရောရှင်းပါဗျာလူကကောင်းမှုလုပ်လို့ကောင်းကျိုးပေးသလိုခွေးကကောင်းမှုလုပ်ရင်ရောအေးခွေးမို့လို့လူမို့လို့ဘယ်မလိုက်ဘူး तू ကဝဝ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 ဝ
elu mati lo. Elu mati ke jaro. Payah cizu, kemaru mamiem. Payah cizu le, mamiem ke aku. Ini bora bata. Oh yo yo caw yo yo tada napsi ni dah. Ada apa? Ni makang lo ke sejata mah di dema. Caw siapa siapa ni di lebar le. Caw nak hau ni di lebar lo. Boleh. Tengah dua cia. Garu ko ko rajir na mya doma phaya ye taya ye tanga ye buddhan taranang gesami oh mayo jau la buddhan tissa le ba mya taya ko kho phon nyun ja song ma do mudat do mya swa phaya shin ko ro mya ji a taranang ko kwe ya sikat ya hu ywe gesami ko kwe ba i sikat ba i ho ka la so ro so tha da da mai ni ma kaung kwa be rin le twa me lai tapi eri bilin siya payate suan ni the lulu payaga kamiaru jama yi kao on lanyo muri mabige ula siwa yi kao on lanyo muo lumu bawa sasan yi bile on lanyo muri o akong akong payate dana rema asong asong babida lenwo mayawo daw majam shila เนี่ยเมียเอ็งดองเมียอ๋อบ่รู้บ้องอะไรลิ้นเนี่ยเมียมาลูเตเนี่ยดูได้เมียลูเตเนี่ยดูได้ลิ้นนัดตะมี้เนี่ยดูได้เมียลูเตเนี่ยดูได้ลิ้นอตวยอตวยนี่ดองทุบยะไล่ได้เนี่ยพญาก็อาลุงลูกอืออาลุงบอกแกล่ะเค้าเนี่ยรู้ลั่นหย่นไปแกล่ะเอ้อสีบัวไม่ผิดรู้ได้สีย้อมไม่ก้องรู้ได้ดันใหญ่ดันเส้นตัวลุอุ้มเมยเอ๊ะเอี้ยหาดิจ้ามาอีไม่ก้องรู้ได้นัดติ่นอุ้มเมย ဆိုတော့နတ်ကဖျားတဲ့စွမ်းတာခင်ဗျားတို့ကိုယ်ွယ်တယ်ဆိုတော့နတ်မလို့နတ်လို့ပြောလိုက်ရပါတယ်တကယ်တော့နတ်မဟုတ်ဘူးအဲ့ဒါဗိဒ္ဓာရေကြီးပဲရှင်းသလားရှင်းပါတယ်အဲနတ်ကခင်ဗျားတို့နားလည်းမလားဘူးခင်ဗျားတို့ကြွေးတာလည်းတောင်းမစားဘူးခင်ဗျားတို့ကြွေးတာတောင်းစားနေရမှာတော့ခင်ဗျားတို့ပူဇော်တာပတ်တာတာကိုမျောကိုးနေရပြီဆိုမှတော့နတ်စုတ်နတ်ပဲဖြစ်ရှင်းလားရှင်းပါတယ်လူလောက်မှအဆင်မရ
kain di kain kain nama sedan si dia luar kain mana kau kena tu asli abu zawai mulu biau curuah siapa kau tama kau ni dek mai dengar lu dini dicai di udah mengenal lu vale boleh jauh dua resu siapa jadi like buzoro keroro siapa jadi bawa mieran garu watar kau yang hamshin di bawah siapa siapa bawa mieran yongji leza atar lebe aku yang hamshin di Yesus sana ni apa tu siapa siapa dapat apa tanthong uba aku damagari ga apin ne tadana ju nainga ju than saung ni bare syama goun yu lai sa ma da syama wo jono jesu san ni da shin la gogo myo wa sya kaung tama kaung ji mya go di ne ya di plin thak ka ni plin tet dai le pu so le ya bae sya syama ru ye de bae jono aku tadana ju go de lo ye than saung ni bare ho bla เสียฤกุงอยู่ไหนแล้วเสียฤกูเจซุสัตว์เออเสียกองตมากองสุดาตะเบ้สีก็บาติกวันเสกลิชวยมงกลิเหมี่ยวกูราล่ะตะเบ้เหลิมมาเยจาชีตัวเรากูเหมี่ยวเล่นน่ะล่ะไม่ใช่มาท้าเสียเสียมารู้เยเสียเป็ดเสียมาเป็ดตัวเยตะคาได้บอกแกชินล่ะกูเล่นส่งไปได้หากอำมาติกลิฤดิบาสิทธิ์จับเป็ดกู ကလေးတွေမေးတယ်သမီးဘာလို့အစစ်တစ်မရတယ်လဲဆိုသမီးထက်ပေးနိုင်တဲ့လူရှိတော့ရှင်းလားတတိုင်းခံလုံးပြတ်နေပြီအဲ့တော့ဒီတိုင်းမဲ့နေကြမလားပြင်းမလားပြင်းချိန်ရှိမရှိရှိပါဘူးပြင်လို့ရမရရှိပါဘူးကြီးလည်းငားလိုက်မလို့ကြပါနဲ့ဆယ်ပြတ်သမပြတ်တွေမဖြစ်ပါစေနဲ့မင်းတို့မင်းနဲ့ငါ၆ပြားဦးဇင်းတို့ဆယ်တန်းတော့အတင်းရတယ်ဆရာမကြီးတွေမှတ်မိပါပါနော် เออว่าတော့မင်းမင်းကြီးမင်းသားတွေအကုန်လုံးကိုဟုတ်လားအရွယ်ရောက်လာမဲ့ဖို့လေဖုံးချောင်းဖို့လေဖုံးချောင်းဖို့ကိုကြီးလေးဝဲဘုသူတော်လေးဝဲပညာသင်ခိုင်းအဲ့ဒါဘာကြီးရွယ်ချက်လဲဆိုတစ်ချိန်မှာဒီမင်းကြီးမင်းသားတွေဟာဘာအလောင်းလေရတယ်မင်းလောင်းမင်းလေရတယ်အဲ့တော့ကာရဝတရားရှိအောင်လိမ္မာယဉ်ကျေးအောင်သာသနာတော်မှာအစဉ်ကိုင်းဆိုင်နေအောင်ဒီလိုစနစ်တကျလုပ်ခဲ့တာရှင်းသလားရှင်းပါတယ်အဲ့တ
Minum min alau lea minau seduga saune minta apa sih tu tawon berita le sepu mu bo sepu gan mu jadi gan sau no hehe mah no pada biar dari biar ni lo dah jauh ke keliri jadi dari mati lo uzin segabiri lagi biar ni ada jangan ni mah suru elo jadi gan sau seduga sau apa sih minum minau balu le tawon berita elo berita ini dia jadi jadi gan ni ngacau biar tu ku biar biar tu ada korai biar pungi ya yai no pungi ya yai lagi tu hua le mensui memiu suro mensui memiu mah amatan yai nau pungi ya bayar mati u anyutar tu ini dia bawa di pungi ngapa yang macam ni tu ini tuh apa no elo di siapa pun dia baru yang kena ni lima yeja si zijine sikan sene ja zijine tawon ji zijine tinga caw piale te chama men nai au matai nai ye nang te chai men tai pi go men belo lo mele sure saka sinra mula ran siya mari tei yeji bale mieta yakan bale kelei ri go ngeng ngeng lei kere ka ye siya siya ma do ye achin siya ti ha di kelei ri ye achin siya phit la ba le siya siya ma do ye amu achin le di kelei ri ye amu achin phit la ba le yau ya ya ma uzin taung ma ngai ba le uzin do siya siya ma ri do uzin do long wa ma te ke de siya siya ma ri shi de belo siya ma ri ma te u le phit taung siya ma ri ma te u eh ho ka la do di tercau ne nak hangkai biro mantin ni dek siamari cai. Tapi me udu me ngalah di ni eri siamaru ye amu ya abji josi mata wen ni bare. Kemudian dia u yu li beho me patu di nyaru di mesti. No Asia buzo boy so Asia buzo boy pita on hodam me. No sih na. Kau leu cibi grow ni ada kau mati dek siamari. Mati be me tu achin se yai di tu sikan si bong ni yin ne ma keng la de atu yu tha de shin da la a lwe so upama be yin u zin khmer do yi ne u zin ne ha baratalan tan talan a phe ya thait thain mwe de nu nyan ne pinya si lu chi tu ma ne be paung ne sait tha na long da amtan nu nyan u tu mengala ga thait chan de bong dai tama bdu ko ma thik khan ne lu myo mho bu a phe ne long wa ma de Tapi di ni, ko hot ada dia gue ko janji doh ngale, api biar ni dah ni tulai dah, api amu ya ni dah tulai dah, soalnya miba dia amu je ni halnya, baru si kuset wal, tadi mili si bah si wen ni dah, siapa yang amal dia amu je ni ya, eh siapa dia dah ni dah ima biar lah ini, dah beri aku lo jono mau ku cuit lah mami, siapa, udah lu. Bogo miu ji ma, jang te ke zin dong a, jang te kong long to bi miu re ma, jang ta a yue te yong ma ma shi ba, jang zin in ji biu a kong jang ne ma shi, jang pi ya ma, se a ma ga, jang pi pi ma, pi ya ma u ta lu, jang pi te ye ku ma lu jin a, jang ma pi o ge, bogo miu jang tu jang ta lai, mei ji lai, shin ne no, se a ma ri ya, bo tu da, ya ta. Asong alin ni tak kahre song malah jadi. Siapa kan mungkin bi dengar ni biar pada ibu dia malu. Siapa? Jusin dek siapa malu? Ngarap ni dilu dilu ane ni lagi jadi cembu. Di ni di siapa ni di siapa ni di udin lu siapa ni di donyo nyo wenu. Ingli siapa ni di asal si di pun boleh. Dokin sini lu cawma. Kucing di siapa ni di situ. Tengah lu siapa asal cibi mende ni lu dia atau biar lembiak. Tengah lu. Sisa nanet ten, mana ten? Nanyong kau ni, si kan kau ni, cahpe kere dua. Di ni siapa dapat? Di lupa ni bapa ini surau. Siapa dia? Jesus sakwe, ya kere. Siapa? Tapi aku bawa dala. Ada. Ada muda macam ni lah yang jangan cincu, jangan macam siu. Tengah lu jangan ayu dia yau tu kere, ni muda jangan ayu so jangan macam si ni ame, jangan ayu biar macam siau.
เออจ้องมาไม่ใช่ขอไม่มีไม่รู้ตาเลยไปยักกว่ากันเลยจ้องไม่ได้อูล่ะไปจ้องตัดตาเลยต้วยได้มีบากะขออัดต้วยได้มีบากะย้ายไปไล่เลยเอ้อแล้วย้ายไล่ลูกบดุก็มาเบมีบากะมาใส่ไม่ซูชินน่ะเต้ยจีนูเสียกองอะคู่โมกุเปลี่ยนตัวจ้องพ่นเยจีจ้องซิ้งนี่อินญีอยู่ดิล้ําบ่มาปี้อะเย็ดไซเน้ก็บีอาไซเน้ก็ละเพ้ไซเน้ก็ ย้อมไม่รู้จ้องบ่พ่นหยาอูล่ะพ่นเลยเสียเนี่ยอดุๆถ่ายตองนี่จ้ะเสียละเพ้ไซล่ะละเพ้ตองเอ้ยหุ้ดเลยกว่าเอ้ตั้วบาบิโมกุမျိုးเลยกุญยูเสียไม่ရှိတော့ပါဘူးအဲ့တော့မလိုင်မျိုးမโกမျိုးဟာတွေရှောက်ပြောနေကြကျတို့မโกကြွားခြင်းလို့လားကြွားခြင်းလို့ပြောနေတဲ့ထင်းသလားမရှိပါဘူးဘာတို့ပြောငါတို့မလိုင်လဲဒီလိုရအောင်ဒီထောင်မယ်ဒီလိုဝိုင်းပြီးစောင့်ရှောက်ကြမယ် เสียเรียเจ้าเนี่ยเทิงอ่ะแต่မျိုးอเปลี่ยนไล่เทิงไม่รู้เสียสามมาไม่เอาเลยเจ้ามาสีกันเสียอุซินโหลไม่จากันก็มูลาดันจ้องอุเสียจีอุจิญูဆိုတာရှိတယ်မဟုတ်ပါဘူးမูลาดันအမှတ်1จ้องတိတ်စီကံကောင်းအဲ့တော့တပည့်တွေကိုရိုက်တဲ့နေရာမှာဒီဂရီနဲ့ရိုက်တယ်အပြစ်လိုက်59ဒီဂရီ30ဒီဂရီ45ဒီဂရီချိန်လုံးကိုเนาะ60ဒီဂရီကျဆရာလာတော့အာဥစဉ်ဒီတော့ဝန်တာလိုက်တာအရှင်ပြဘုသူသားမလားဟုတ်တယ်ဘုသူသား ကိုယ်ယူနိုင်တဲ့ဦးသက်ထွန်းတော်တန်းသားမိုးကုံမျိုးကအောင်နိုင်ရမနေတဲ့เนาะဒီလိုရှင်မြတ်ဘုရုသားမလားဟုတ်တယ်တပည့်ဝန်တာလိုက်တာဗျာဆရာဆရာကိုလည်းဦးစင်းကပြန်ပူဇော်ပါဦးမယ်ဆရာရဲ့60ဒီဂရီချိန်လုံးတစ်ချက်ကြောင့်ဒီနေ့ဥသူဘင်္ဂလာရေလို့သာသနာပြုပုဂ္ဂိုလ်ဖြစ်နေတာပါဆရာဆရာမျက်ရည်ကြား ဦးစင်ဘယ်လိုပြောရတာတပည့်တော်ချိန်လုံးမိဘူးသလားမိဘူးတဲ့ဘာလို့မိလဲကျောင်းကိုဆန်ငါးမိနစ်နောက်ကြပြီးရောက်သွားလို့ရှင်းလားဆရာ60ဒီဂရီချိန်လုံးရိုက်ခဲ့တဲ့နေ့ကစပြီးသူမင်္ဂလာဟာဘယ်လိုအခမ်းအနားမျိုးကိုမှနောက်ကြပြီးမရောက်တော့ပါဘူးဆရာရှင်းလားမြန်မာစံတော်ချင်းကရှင်းနာကြီးစီဝေးစမယ်ဆိုဘယ်ချိန်စ9နာရီဆိုဒါမလိုင်တော်တော်တော်လို့ ရှင်းလားဘယ်ဥမာနိုင်ငံသားဟိုပတ်စပို့တော့ပါတော့သွားလို့တယ်ဟိုယုံဌာနတွေသွားပြီးလုပ်လိုက်ဆယ်နှစ်ကြီးသွားတယ်မရောက်သေးဘူးစက်တနာကြီးထိုးရင်လာမယ်စက်တနာကြီးသွားတော့တပည့်တော်ထွက်သွားတယ်နော်စက်တနာကြီးထမင်းစားပြီးတော့နှစ်ချက်ထိုးတော့ပြန်သွားပါပြီစီကံဘာလဲ ဝိုင်းပြီးတော့ပြိုးထောင်မှဟုတ်ပြီနော်ဒီနေ့စီကန်းရှိတဲ့နေရာနဲ့မရှိတဲ့နေရာဘယ်နေရာများလဲပြောပါရဲရဲပြောပါခင်ဗျာဘယ်သူမှမှတ်ပုံနဲ့မသိဘူးစီကန်းရှိတဲ့နေရာနဲ့မရှိတဲ့နေရာဘယ်နေရာများလဲအကျင့်ကောင်းတဲ့လူနဲ့အကျင့်ပြက်နေတဲ့လူဘယ်နေရာများလဲဆက်ပြက်ဟမ်ဆက်တာပြက်ကြပြက်နေမှန်းသိလားပြက်နေမှန်းသိလား ပြက်တဲ့တိုင်းနိုင်မလားရအောင်ပြင်မလားရပါဘူးပြင်လို့ရမရပါဘူးပြင်လို့ရပါဦးမလားရပါဘူးဟမ်ရပါဦးမလားရပါဘူးအကုန်ပြက်နေတာနော်ကျုပ်ကစားမကောင်းဟမ်ရပါမလားရပါဘူးကျော်သွားပြီနောက်တစ်ခါရပါမလားမေးရင်တယောက်မှကြံတော့မှာမဟုတ်ရပါမလားရပါဘူးသိတယ်ဗမာကိုရွှေဗမာမတ်ရွှေဗမာတွေကျုပ်ကသိ အဘွားအော်ရင်အောက်ကအော်တာပဲအဘွားဟုတ်သလားဆိုအောက်ကဟုတ်တာပဲဟမ်ကိုစိတ်ကလေးနဲ့ကိုပြေစမ်းမှာပြင်လို့ရပါအောင်မလားရပါပါဘုရားအေးရဲရဲရင့်ရဲ့အဲ့ဒီယုံကြည်ချက်ရှိမှကျုပ်တရားဆက်ဟောလို့ရမှာမရနိုင်တော့ဘူးဆိုကဲသာတို့ခေါ်ပြမယ်ရနိုင်ပါဘုရားရှင်းသလားပြင်လို့ရပါအောင်မလားရပါပါဘုရားပြင်ကြမှာလားပြင်ပါဘုရားသူများလိုက်ပြင်နေရမှာလားကိုကိုကိုပြင်ရမှာလား အများကြီးတာဝန်မပေးပါဘူးကိုစီကိုစီကိုဟာကိုသာပြင်ပေးပါမင်းနဲ့ပြန်တရားပွဲစောင့်ကြည့်မယ်ဟမ်အင်တာနက်ကနေ www.malain.damayong.com အထက်ကတက်ရှင်းသလားစောင့်ကြည့်နေမယ်နဲ့ပြန်တရားပွဲဓမ္မကိရိယာဝင်လာရင်ဒီလူတွေဘယ်လိုနေသလဲဘုရားကတော့ကျိုးဘယ်လိုကြောကြသလဲရှင်းတယ်နော်အဲ့တော့တပည့်ခေါင်းဆိုတာ
Saya semua itu lainnya cintung dajama, bapak bilang. Dapat kau. Ada saya lekau apa? Dapat lekau. Saya kau dapat kau kekalinya, biar tua jaya macam mana. Saya zo dapat, mizo pan zo dapat, tada mizo yau lau mian, loga mana, tetan yau tua ye, biar si dia bay. Siapa? Nausa tada zo tada mizo ni, mui jawa ni lor. Saya zo dapat ni, mui jawa ni lor, mienda ya kamar ni. Siapa? Siapa mian, tama aziwa lulu ni. Siwa ye sema bi saya me dawa me pi nauku tu me ngelasi a chong chaba lama saye pan bu pi me pinya yi foundation sabi poesi taba pinya yi foundation jama yi foundation poe tabi nauma alungu pinai au kuzenu dari gu lobi bu lolo zero yongan gua gu sau niya de tei niya jolo jali no ero piu bi ziari gu piu bi ya mama ti ye zane. ที่ได้ทันจีเนี่ยที่ดูเรื่องตัวเราเนี่ยพิมพ์มาตัวยงมาเลยพิมพ์อารมณ์มาถ้าสกัดคนละสองปีกันตัวเราเขาสุดาบ้าก็ได้เลยสุดตัวเราเขาที่อยากกูจริงจังจูซาพวามีอาทุนในดูกูบ้าก็เลยตัวเราเอริตัวเราเขาที่อยากจริงจังจูซาพวามีอาทุนดูกูนี่นี่มีอะไรจริงจังจีอาเป็นจริงกูนี่จริงสองสาวเช่น ทั้งปัจจัยผิวดูมีฮะตัวเราเข้าเทกเข้าดูมีฮะเพียบอะไรอารมณ์มามีวิโนเอ้ยแต่เป็นตัวยงมาสุราตัวเราเข้าเทียกูมาจริงจังมาอาทุกเด็กปกุตัวยงมาเทียกูเล็กกันทาร์เรลูกูมาเลยตัวยงมาเขาบีเอริตัวยงมาเทียกูมาเพียช่ามาดูดีมาเชื่อเลยมากังกว่ามาเปย์มีเพย์เนี่ย ตัวยงมาเดียวกูเล็กขันท้าดูดีอารมณ์หันเลยตัวยงมาแท้ยงมาดูดีพี่บาร์เรสมาไม่วันเลยงารัวเบสเซนชีเดลูดีเลยเอเมียนของกูว่ากูไม่เชน่ะตัวพ่อก็เป่าดละเออเอาลมเย็นได้ยังไงเสียกองเมียนเนี่ยเด็กเบกองเมียนเปลี่ยนเลยบีดอกมวยทุกจังหวะสู้ เปลี่ยนเลยพอสองยามาสู้เช่นนั้นเอร่าเรื่องอุจเนี่ยดีนี่อาศัยยาบูโจเวมาตัวเราคนนู้นอะไรตัวเราคนนู้นอาศัยยาเรื่องบูโจตัวลูกจุกอะไรจุกอาศัยยาเรื่องบูโจยันเนี่ยบอลนี่เนาะอุจเนี่ยเงี้ยเสียมียากันเนี่ยสาบีดีนี่ล็อกกี้ล็อกกูนับพี่อาดอจิจูมียากันเนี่ยเสียดมามียาอารมณ์จิจูสัตย์เนี่ยนี่ที่ละมุกที่สุดเลยสักกะลีเนี่ยอุจเนี่ย พอเก็บไม่พอเออเอร่าก็เราจะชามหัวเบานั่งตรงสุดไปเลยนั่งตรงสุดโต๊ะตรงเจ้ไปเลยกูจะดีกรีเนี่ยด้วยนะที่อาชีพเนี่ยไม่มีเวลากูจะเนี่ยไม่มีเวลาเราไม่ได้นั่งตรงสุดโต๊ะตรงเจ้เอร่าไม่ใช่ชอบใช้สิ่งกูเราไม่จีก้าไม่ต้องจ้องผิวพอเก็บเลยสุด แต่ว่าที่พิเศษที่ว่าเจ้าหน้ามายังฮันเลยเดบ้าก็เจ้าผิวเลยไม่ต้องเจ้าผิวเลยยังฮันเลยเดบ้าสุราสามาร์อินยัตระใบขู่บ่เปล่ายังเดบ้าบ่เอ้อเอ้ยยังฮันอะไรเสียธรรมารีโซโซมาเรนี่ยามายังฮันมาจาระอุบิเซเสียชีเนตยีเสียชีโอ้พี่น้องอุบิเซเสียสุราบิจิบิเกติโกจิชูมาเปียเส้นส่งมาดัลลู อุเบกเสียในที่เสียสุราดิโลนีดิโลไทยดิโลตัวดิโลนาดิโลมาอภูดิโลอัดเดดีฮากับพิวอัดเดดีฮามาพิวอภูอันนี้ก็ต้นเต็มไปเลยในที่เสียเช่นนั้นเอริมามาโกลายยังไล่เดสาวาเลียวตัวดันไล่ยังตัวดันเสียวินิไล่ยังวินิเสียอภิริมาไล่ยังอภิริมาเสียอันที่ที่เสียเอ้อเอริเสียริกาตัวดันเสียวินิเสีย ในที่เสียอุบัติเสียริกาสมาเรียกมาดีฮันเลียแค่ท่านจันดันสวัสดิ์ต้องเปลี่ยนเองเสียเปลี่ยนเปลี่ยนตัวโดนอะไรเช่นไปเลยทำอะไรเดบเรียมเดวูไม่รู้เสียวไม่เดดเลยสุดสมาดัดตัวเสียว
เสียเนี่ยเนี่ยมาเว้ยตะเบ้ฮะเสียเนี่ยตะเบ้ตะตาได้ตั้วเองเนาะเป็ดมาเว้ยရှင်းล่ะเสียกูการะวะเตียสุดาชื่ออ่ะเออคุกขิขอลันจ้าอูเลยเสียเฮี่ยวเฮี่ยวเสียฮะยัตนาရှင်းล่ะจีลุจีลุจีลุจ้ะบาดาเล เปลี่ยนนี่หลูမျိုးแลเปลี่ยนแค่รู้จุรุญาติหลูမျိုးดิอ่ะอะคู่แท้ตั้นหยอดนี่ล่ะออกตั้นหยอดบาลุดิสกาပြောล่ะเอหลูမျိုးตะမျိုးเยอเส้นตั้นโกบาเนตั้นโกจินเตยาหุบล่ะดิสซิพลินบอดิดังแม้บาเลโกจินเตยาดาสุปี้สงทัวบิฮัลล่ะ ဒီစကလုံးတစ်လုံးထဲမှာပဲစီကံကိုလိုက်နာအပ်တဲ့ကျင့်ဝတ်တွေကိုအကုန်လုံးပြေဆုံးသွားပြီယဉ်ကျေးမှုတွေကိုအကုန်ကိုကျင့်တရားထဲမှာအကုန်ကျုံးဝင်သွားတယ်အဲ့တော့လူမျိုးတစ်မျိုးရဲ့အဆင့်တန်းကိုဘာနဲ့တိုင်းလဲကိုကျင့်တရားဒါဒီနေ့တို့လူမျိုးတွေဘာပြက်နေလဲကိုကျင့်တရားပြက်နေတဲ့အတွက်အောက်တန်းရောက်နေတယ်လို့ပြောတာရှင်းသလားကမ္ဘာပေါ်မှာအစင်းရဲဆုံးနိုင်ငံဖြစ်နေလို့အောက်တန်းကျတယ်
ရှင်းလားကုတော့အတူမခိုးသင့်တာရှောက်ခိုးတော်မှန်မသိမြို့မြောင်မြို့မှန်မသိဖြစ်ကုန်ပြီမိန်ကလေးတွေဆိုတာကယဉ်ယဉ်ကျေးကျေးတိမ့်တိမ့်မွေ့မွေ့လုံလုံချုံချုံနဲ့ဖြစ်အောင်ခက်ဆက်ဆက်ကပြုပြင်လာကြတာအခုတော့အကုန်လုံးပေါ်ပြစ်တဲ့ကြောက်ခက်ပြန်ရောက်သွားပြီမလုံးမချုံဝတ်သူများကိုယ့်ဟာကိုယ်စဉ်းစားငါတို့ဘယ်ရောက်နေတယ်လဲဆိုကြောက်ခက်ပြန်ရောက်ရှင်းလားကြောက်ခက်ဆိုတာယဉ်ကျ
ရှင်းရောရှင်းလားရှင်းပါရဲ့အဲ့ဒါမိဘများကလည်းလက်မခံပါနဲ့ဆရာများကလည်းလက်မခံပါနဲ့မော်ရယ်ကဲမော်ရယ်ကဲနဲ့အကုန်လုံးဟမ်ရှင်းဆက်ပြောမကောင်းလို့ရှိတယ်အဲ့ဒီစကားပျက်စီးကုန်ပြီအဲ့ဒါဒီတိုင်းထားမလားပြုပြင်ကြမလားပြုပြင်ပါဘူးအားပေးရမလားထိမ့်သိမ်းရမလားထိမ့်သိမ်းပါဘူးရင်ကျေးသောကဘာစီကိုငါတို့ခြစ်တက်လာရင်းနဲ့ဘယ်ပြန်ရောက်သွားလဲကြောက်ခေပြန်ရောက်သွားတယ်ရကရ ရှင်းလားနတ်ကိုယ်ွယ်မှုဒါကြောက်ခေကပါပဲဘိုးတော်ကေတင်ရှင်မျှော်မှုကြောက်ခေကလူသားတွေရဲ့ကိုယ်ွယ်မှုအစင်မဲရှိပါတယ်ဘေးရင်ဆရာနတ်ကတော်အာကိုမှုကြောက်ခေအစင်မဲရှိပါတယ်ရှင်းလားရှင်းပါရင်ကျေးသောကဘာရင်ကျေးသောဘဝအစင်တမ်းမြင့်တဲ့အဆုံးမှဗုဒ္ဓပေါ်ထွန်းလာတာ 2 ထက်ညံ့တယ်လို့တော့ရှိတော့အဲ့တော့ဒီနေ့သာသနာရေးတော်ကြီးကဘယ်နိုင်ငံမှာကိန်းနေတာဒီမှာနေပါဘူးကိန်းနေတယ်ဘယ်လိုကိန်းနေတယ်လဲဆိုတော့စာအုပ်ဖြစ်နေကိန်းတယ်ကြောက်စာဖြစ်နေကိန်းတယ်ရှင်းသလားရှင်းပါဘူးလူတွေထဲမှာတော့သဘောပါသလားပါပါဘုရားခင်ဗျားတို့ဘုရားဖူးဘူးလား ဖရာကြတော့ဘူးလားဖရာကြတော့ဘူးလားမင်းရင်းရင်းပြောရင်ဒါတို့ခေါ်ရမလို့ပဲဖေဖရာတော့ရွှေတကုံးလားကြိတ်သီးရိုးလားဖရာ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 
ตัวเราพุทธิบุอรหันต์บาแลไม่ไล่โอเน่นขวัญเน้นตัวเราสิ้นน่ะเอ้อกูสกามบ่กูโกบาตาบ่กูโกโกไรญะมาลูกูตุ้มมิงคลากระโดดบงลิเปาะปะเนาะตุ้มมิงคลาลောบะใต้จี้นี่ดิลောบะใต้จี้นี่ได้เฉยมาลောบะจองปูลองนี่ดิกูอ่ะกูตีล่ะอุมาโซจะบาตุยะหันวัสสะตะจิ ဖြစ်ဖို့တယ်ဟုတ်တော်တော်လေးอ่ะတကြိမ်ပြောဖို့တယ်ယဟန်ဝတ်ပြီးတော့တဝါမပြည့်ခင်မှာပဲကမ္မဝါယဟန်နေကိုကမ္မဝါဖတ်ပေးရတယ်เจ้ามาကမ္မဝါဖတ်တယ်လို့မရှိဘူးနေသီးဆရာမရှိတဲ့အတွက်သုံးပါတဲ့အနုသာသနဆရာတော်လုပ်ပေးစမ်းမှာဆိုတော့တဝါမပြည့်သေးပါဘူးလောက်ခဲ့ရပါတယ်သုံးမင်္ဂလာဘာဖြစ်လို့လဲဆိုတော့
ကိုရှိတခေါင်းနှစ်ခေါက်ဖတ်ပြီးအဲ့ဒီစာအတွက်သူမင်္ဂလာကအကုန်လွတ်ရပြီဒါဖြစ်နေအဲ့တော့ကံဘဝအလွတ်ရွတ်လို့ရတယ်အဲ့တော့အဲ့ဒါလိုလုံးနေတော့ဘာဖြစ်တယ်လဲနော်ဦးဇင်းတို့เจ้ามาဝေယဝဆလုံးရင်းနဲ့เจ้ามามีเจ้าနေจွန်းနေတယ်ရေဘုံပိုင်းကောင်းနေပြက်နေတယ်ဒါတွေဝယ်ပြီးဖြည့်ခြင်းတယ်သူမင်္ဂလာလက်ထဲမှာပြဿနာမရှိတော့အဲ့ဒီရဟန်းကံတရားတစ်ခုပေါ်လာပေါ်လာ
เอ้าปิ้วๆบ่มาตะๆจ่อๆลาจาเฮ้กုံสุจ้องมาตางาฤสุปิ้วตั้วมาแกบ่ว่าพ่อแม่กวนนี่ติเสียบ่เลยนุตาธนาเสียซ้อมมาซ้อมมานี่เนี่ยข้องเนี่ยบ่าวนล่ะนี่ซ้อมบ่มึงอ่ะเดี๋ยวเราเต็ดๆจ่อๆลุนี่ล่ะตาธนาตั่วล่ะงวยตั่วล่ะหึตุ้มเองล่ะไอ้เฉยอ่ะบ่าตั่วขึ้นมั้ยเปียวๆจุ๊ดตั่วซอยอ้ามะนาธนาเปียวจักเค้าเนี่ยเนาะชินล่ะงวยตั่วขึ้นนี่ล่ะตะเกเอ้อจ้องตั่วบ่ากู้ตั่วบ่
ไอ้ตะบ้าบาดล่ะเอ๊ะแกมัวผัดนี่เนี่ยเสร็จไล่ตาลูกบวชรงอ่ะดอกงาดีหลุหล่อมาได้อลุไม่หลุผู้งวยเม็ดน่ะตะคู่เด้เนี่ยงาเป้อลุตะคู่กูมางวยยะหลุซ้อเนี่ยไม่หลุผู้เสดนาวนตันหลุมุวนตันหลุบวชกระเดะหลุล่ะเมฆุตาธนะหน่วยวนผิดนี่มาเดี๋ยวเราออกตันจะได้สิทธิ์นี่แม้มาชีดล่ะ ဆိုပြီးတော့ရှက်လွန်းလို့ကံမွာဖတ်ပြီးယဟန်နေကိုဆုံးမပြီးတာနဲ့ရှင်ဖျားတို့ဒီလမ်းကကြွားဆိုနောက်ပေါက်ကနေကဆုံဆိုင်ပြီးတော့ရှက်လွန်းလို့ကြောင်တကားပိတ်ပြီးပုံးနေတယ်အဲဒါကမှလိုက်ရှာတယ်ဘုန်းကြီးပဲရောက်သွားတယ်အဲဟိုကိုတော်လေးပဲရောက်သွားတယ်ပေါ့လေလိုက်ရှာတော့ကြောင်တဲ့နောက်တရက်နေ့နေတော့သူရှင်ဖျားပဲရောက်သွားတယ်ကျုပ်အမှန်ဝန်ခံမှာပါဗျာရှက်လွန်းလို့ပါသာသနာမှာအမတန်အရေ
Siapa? Mepedan dong, duta bi lepian matang ni lepuk. Siapa lor? Betul mac, cang mau lojin muka. Kau pun wenjin, kau lumiu gula, cang dah mari macam siapa? Tua bahagia. Soal soal subuh ni ni, alun ni bang mepu. Ni bang cahaya yasi naya bazi kongdiri, so kau melu bapio lor. Biar sune biar biar si, nyong a ni masa tung. Tumia biar apa lojin aku. Siapa? Kongong biar lagi me, uzin biar macam ni. Alo malai miao tu miao dah dia na biar dia mian alo. Seichan aja, koi jam aja, ne biar zongja bazi. Lu soi belok. Biar sune biar biar si, joga kau melu seichan aku bama lu mau biar nai. Joga le logo lu dah. Nah, koi jam aja, biar zongja si. Mau biar nai. Kau jamah ye betul betul kuasa, kau betul kuasa, eh? Kau seikhlas na, kau betul naya kuasa ni, kau naya kuasa ni. Elok alam seikhlas na, jadi kau jamah jadi biar zongja bahasa soi nak mata, bepohi ya subuh be, joza atau bahaya, siapa? Pemari, kau cuci pemaru, eh mana jangan ni, eh? Tua bahasa. Kerana noda kami ya boro maro malu lu boro maro lu ada mulai dah le tadi lani bi kucing ni di boro dah lama mabi deh siapa tu mian dia tanya jauh bi kaji deh lu leh mian ni deh lu ku enga jauh dah yau deh bi kerana tu ada le mama mizi wam jauh deh siapa di dah lama deh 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 ku mabi naik tu rumah bama mama dah si rumah bama mama dah dah mizi hua di jalan Kebawa mazong surat si, ngadang degree sen degree so iye biobi, dah long tu ni dah kau ni di dalam tahun mila. Tu dah siapa bah degree mana macam ni? Bahama mana tau kau yau kute deh, na yau, di iye jeite deh, ngamuda, yau si dah long zah, bahama dah ini dari di jauh biobar deh. Siapa lah? Salah ni sesanji tena, lenan temu yau, namu yau dalat deh, di jalan dah. Tumengla leten nak kamera leten nak dumla, siapa lah? Zira tuan nak down dekai so tumengla down dekai so dah sesi sesi nama abji di down dekai so mayau mudur. Tua bahagia,
ซะกระเดะก็เตบิวขึ้นยาตมะกากะซะละอะต้องกูไม่จ่าတော့กัตติยาเนี่ยคอนกรีตมันบาบะเนี่ยชินล่ะใช่ครับยาตมะเราก็บิเตบิวเราขึ้นได้หลุมမျိုးဆိုတော့ဒီအဆင်းမှာနေခဲ့တာแน่ๆသေးတယ်ကျင်းတ်သလားဒါပြန်ဒီတိုင်းနေကြမလားကြိုးစားမှာကြိုးစားပါဘယ်လိုလူရင်းမရောက်ဘဲနေမှာသွားလိုက်အောင်မယ်နန်း 3 เอริยะฮันเลียเอดรุแค่ท่านจันทร์นั้นเนี่ยเสียดสกาโหน้าถองเลยไม่ရှိဘူးเสียงก็สู่ไล่งောက်ไล่ย้ายไล่ได้ส่วนดอษะเนี่ยต่งเปลี่ยนเลยရှိတယ်အဲ့ဒါเนี่ยเอริตะเรนพระยาสีปอกจ้าตัวတော့พระยาก็ขอไปเมิดฉิตาเมดอษะใต้จี้เลยส่วนตะล่ะဟုတ်ตะล่ะဟုတ်ပါတယ်พระยาเสียตมะฤาโกเมแค่ท่านจันทร์ตั้นตัวต่งเปลี่ยนเลยရှိတယ်ส่วนตะဟုတ်ตะล่ะဟုတ်ပါတယ်พระยามามาเลยพระยาสรุปว่าเอ๊ะเมฆหาแล้วอัจฉิโกไ
ပိဇာကမကောင်းလာရင်နောင်မြကောင်းဖို့ခဲရင်တကွာပါတယ်ပါတယ်ပိဇာကောင်းပါဘူးဗျာဟေးလေပိဇာဆိုတာမျိုးဟမ်အမျိုးမကောင်းရင်ဒီအပင်လဲမကောင်းပါဘူးအဲ့ဒီပင်ကတီးတဲ့အသီးရောမကောင်းပါဘူးမကောင်းနိုင်ကျုပ်တို့ကခက်ဆက်ဆက်မျိုးပြက်လာအနှောရထာစတယ်ကလေးကပြက်နေရှင်းလား เออဒီတိုင်းပဲထားမလားရအောင်ပြင်မလားရအောင်ပြင်ပါဘုရားပြင်လို့ရပါဦးမလားရပါဘုရားအားလုံးပြင်လို့ရပါဦးမလားရပါဘုရားအဲ့လိုလုံးမှာเนาะကျုပ်ကတက်တက်ကြွကြွပဲကြိုက်တယ်เนาะဝိပဿနာကမ္မထံပေးနေတဲ့အချိန်မှာတောင်မှလေးဒီလေးကံနေကြောက်ကြောက်မလာခဲ့နေလို့ပြောထားရှင်းတယ်เนาะရှင်းပါဘုရားကောင်းပြီခုမှမဟုတ်ဘူးတဲ့ဒီကောင်မျိုးကိုမကောင်းတာဟိုတုန်းကလည်းဒီတိုင်းပဲဆိုတော့ဘေးကရဟန်းတွေကအရှင်ဘုရားအ
ลွယ်ฉ่อแก่ตะเลผ่องเปลี่ยนแก่ตะเลตะบี้รอรู้เปล่าอูอีหุบพี่ดาเบี้ยปานัตเตยะหันตะบะก็ต้องบันเนาะพะย่ะตะยาฮ้อมจิตตารู้เด้ตะคูด้อบวรโรงก็บอกว่าบารานะทีปีมาเปมระมินีอุชุ่งนี่โดบาเรเนเอ๊ะเมียตัวอะพี่เนาะงางาเซนซัดโดเด้มาบารานะทีเนี่ยเปมระก็ซัดไล่บาเวเนาะเออ ပါရဏသီပြီဗျမရမင်းကြီးအုတ်ချုပ်နေတော့မှာဗျမရမင်းကြီးရဲ့သားဗျမဒဋ္ဌဆိုတဲ့အမင်းသားဗျမရမင်းသားပဲပြောပါတော့ဗာမင်းသားလဲဗျမရမင်းသားလေးမွေးလာတယ်အဲ့ဒီအချိန်မှာဘုရားတို့ဘုရားအလောင်းတော်ကဘာဖြစ်နေလဲဆိုတော့တက္ကသိုလ်ပြီကဒိဋ္ဌပါမောက္ခဆရာကြီးဘာကြီးလဲဒိဋ္ဌပါမောက္ခဆရာကြီးအထာရတ္တဆက်ရှိရပညာတွေကိုသင်ပေးတဲ့ဒိဋ္ဌပါမောက္ခဆရာကြီးတက္ကသိုလ်က ဒီပြမရမေသာလေးဟာမွေးဖွားလာပြီးအသက်အရွယ်ရောက်လာတော့ပညာသင်ချိန်ရောက်တော့သူ့အဖဘယင်းကနေပြီးတော့ပညာသင်လွတ်တော့မယ်ဆိုတော့ဘာရဏသီပြီမှာလဲတက္ကသိုလ်တွေရှိတယ်ဒါပေမဲ့ငါသားကိုဒီနေရာမှာပဲထားရင်သူကရှင်ဘုရင်သားဆိုပြီးတော့ဆရာတွေကိုလည်းမလေးမခံလုပ်လိမ့်မယ်တေချာမနော် ဆရာတွေကိုလည်းမလေးမခန့်လုပ်လိုက်မယ်ပညာလည်းဟုတ်ဟုတ်ညာညာသင်မှာမဟုတ်ဘူးအဲ့တော့မာမာနာလည်းချိုးနိုင်နိုင်အောင်ဘာလဲဘာလဲမာမာနာလည်းရှိတယ်ရှိတော့ပညာရှိတဲ့မင်းပညာရှိတဲ့မိခင်ဖခင်ပညာရှိတဲ့ဆရာသမားတွေဟာအဲ့ဒီကိစ္စကိုဦးစားပေးပြီးစဉ်းစားပညာရှိတဲ့တထေးတွေဟာသူ့သားသမီးကို မာနချိုးနိုင်နိုင်အောင်မာနကိုခဝါချနိုင်အောင်တချို့သူများအိမ်မှာကြုံဖြစ်နေအလိုက်တာတွေတောင်ရှိရှင်းလားအဲ့ဒါပညာမဲ့လားပညာရှိလားပညာရှိပါဘူးအခုတော့များသောအားဖြင့်တွေ့ရတာမလီတပည့်တော်တို့ငယ်ဘဝတုန်းကချိုးနိုင်နိုင်ချာချာနေခဲ့ရလို့သာသမီတွေဖူးဖူးမုတ်ထားတာဆိုတော့အကုန်ဖိုးသမားဖြစ်ကုန်ရှင်းလား အကျင့်ပြည့်တွေဖြစ်ကုန်ကငါသမီးလေးလိုချင်တာဖြစ်เสียရမယ်ငါသားလေးလိုချင်တာဖြစ်เสียရမယ်ဆိုတော့ဒီမိဘတွေဖြစ်လိုက်တာနဲ့အကုန်အကျင့်ပြည့်တွေဖြစ်ကုန်မိဘမိဘမမသိဆရာဆရာမသတိเจ้าကဆရာမရဲ့လို့မိဘလာရန်တွေ့တယ်တဲ့ဆိုရင်အဲ့ဒီမိဘကိုနောက်เจ้าနဲ့အဝင်းကိုမခံနဲ့ရှင်းလားเจ้าအထားရဲ့ဆရာမလက်ထဲမှာပဲရှိတယ်ပြူးကျင်သလိုပြူးလိုက်လို့သာသမီးလိန်မာဖို့
ตบบ่ปานล่ะครับกูอ่ะจี้ๆๆเลุโลมีบ่ไม่ตาปะล่ะลุโลบาลุโลเนี่ยดุ้งเนี่ยตะเฉยไล่กูเสี่ยมามีป่วนတော့มะกะตั้วပြောတော့ဟိုอ่ะမပြောဘူးဟာမဆုံးမဘူးဆိုတော့ဘယ်သူနစ်နာရှင်းတာตบบ่ပေါ့ดล่ะခက်ပြက်ကြီးเนาะဟင်ဘာကြီးလဲခက်ပြက်ကြီးอ่ะအေးမကြီးဘူးဒါသာနာလဲကွယ်တော့မယ်လူမျိုးလဲပျောက်တော့မှာမျိုးနေပြီခင်ဗျားတို့ တေဥကဖိရှမ်းကဤဟမ်ရှိသေးပါမှာအနောက်ကြံသေးတော်သေးတာပေါ့ဟမ်သဘောပါသလားအကုန်အုပ်ရောရောကြောက်ရောရောဖြစ်ကုန်ပြီအဲ့တော့ဒီတိုင်းပဲနေကြမလားပြန်လဲပြုစုပြိုးထောင်ကြမလားပြန်လဲပြုစုပြိုးထောင်ကြပြောပြောနွဲ့နွဲ့မလုပ်နဲ့တော့အာမန်ပါပါစီဒီတိုင်းပဲနေကြမလားပြုပြင်ယူကြမလားပြုပြင်ယူကြမလားတခါလေတန်တိဋ္ဌာမမှားချသားမှာ เออจิบะเหยงก็ตุ๊ต้าโหปัญญาเต็นอ่ะมะโลซินซ้าบုံเลยจิงาซ้าแลมานะจูตัวอ๋อหอบไปเนาะบาจูตัวมานะจูตัวครับมานะရှိသူဟာခက်ထန်တဲ့จั่นดั้นတဲ့ย้ายซ้ายတဲ့อเผ็ดลงงานကိုပဲလုတ်တတ်တယ်ရှင်းล่ะมานะกินသူမှလိမ်มาတဲ့ယဉ်ကျေးတဲ့သိမ်မွေ့တဲ့အကျိုးရှိတဲ့အလုပ်ကိုလုတ်တတ်တယ် တော်ပါတယ်နော်အဲ့တော့ငါသားဟာမင်းဆိုမင်းညစ်မဖြစ်เสียဘူးငါသားလေးဟာတိုင်းသူပြည်သားတွေပေါ်မှာလိမ္မာပန်းသက်စွာအုပ်ချုပ်နိုင်တဲ့ပညာရှိနူးညံ့သိမ်မွေ့တဲ့မင်းမဲ့ဖြစ်ရမယ်တဲ့ပြမတတ်ကတို့လို့စဉ်းစားတယ်အဲ့တော့ပြမတတ်လည်းရွှေရည်စိတ်ပြီးဖို့စဉ်းစားထားတယ်ဒီလိုမင်းမျိုးလည်းမရှိတော့ဘူးလောကတော်ပါတယ်လားအေးအဲ့တော့ သူတို့ရှိတော့မရှိတော့ဘောကောသလမင်းတို့ပြမရမင်းတို့ရွှေရည်စိတ်ချင်းမွေးတယ်နောက်လောက်အောင်နော်ဆိုတော့အကျင့်ကောင်းတွေကိုချီးမြှောက်ဖို့အရေးကြီးတာမကြီးဘူးကြီးပါပါဘုရားလူငယ်တွေအပေါ်မှာလမ်းညွန်မှုပေးကြပါဒါအကျင့်ကောင်းဒါအကျင့်ဆိုးဒီလိုမလောက်အပ်ဘူးဒီလိုလောက်အပ်တယ်ရှင်းသလားဟဲ့ရှင်းပါပါဘုရားသူလူကြီးတွေဦးဇင်းတို့လာလာတိုင်တာရှိပါတယ်ဦးဇင်းခုခေတ်ကလေးတွေများဖုရားရိုင်းဆိုင်လိုက်
ตาตมีไม่ก้าวเห็นขะมยาโรอะทงไม่จะหลุขึ้นนี่ล่ะရှင်းล่ะลุงเงยเลยสรว่าบดุป่องต้วยอ่ะมิบาลูชีอ่ะป่องต้วยอ่ะแล้วอูเสียอมีได้สาซาปุบบาสริยะมิเนี่ยบ่มิบามาพญาบามามาติรอชินล่ะพญาก็บูดล่ะโหลไม่ล่ะเอ้าล่ะมาอะเมมุนี่ตั้วก็บูดล่ะพญาก็ดาบ่ฮู้ชวยตะกงตั้วก็บูดล่ะพญาก็ดาบ่ฮู้พญาเนี่ยกงเจซุอ๋อ ကိုလောဘဖြစ်နေတယ်ခုနအသိဉာဏ်တော့ကလောဘဖြစ်တယ်လို့အော်လောဘဖြစ်တာပူလောင်နေအမတန်မှအောက်တန်းကျတဲ့စိတ်ဓာတ်တွေဖြစ်လာပါလားဒါကြောင့်ဘုရားကလောဘကင်းအောင်ဟောတော်မူတာပဲလောဘကင်းအောင်ဆုံးမတော်မူသောဘုရားရှင်ကိုတော်မြတ်ကြီးအားရှ िख ိုးပါ၏လောဘကင်းအောင်ဆုံးမတော်မူသောဘုရားရှင်ကိုတော်မြတ်ကြီးအားရှ िख ိုးပါ၏အဲ့ဒါမှဘုရားကတော့ကတော့ဘူးလားတိတ်အရေးကြီးတယ်နော်ဒီလိုကတော့ဘူးအောင်ကြိုး
ဒီကြောင့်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 ဒီကြောင့
เออจิตสัญญาจุกุจิตสัญญาสุดิบักกันเนี่ยผิดๆทันชุบาจิไม่เอาไม่จิไม่เอาล่ะก็ยังมะล่ะโลภะชื่อเนี่ยหลูบะจิโลยังมั้ยโทสะชื่อเนี่ยหลูบะจิยังมั้ยวิปัสสนาชุเนี่ยหลูไม่จิตันใจตัวโลจิตบอบาล่ะชื่อเอาชื่อล่ะชื่อครับก็มาอกองตรงเตียะฤทธิ์ชื่อตันเนี่ยโหบ่มาหอดตาฤทธิ์อากูไปแล้วหลูမျိုးแลเป็ดแค่ไปอญ่นต้งนี่แหละหลูမျိုးผิด ทีไรทีไซน์นี่มาหลูฤดูโตทีฤยောင်းมะหลอกกูเอ้อล่ะตินเกดะเว้ยกว่าดีနိုင်ငံโตดတ်တယ်ซุบยုတ်တယ်ဆိုတာทียောင်းရတယ်မยောင်းရတာကြီးလိုက်တာသိတယ်ทีไซน์นี่ยောင်းမหลอกအောင်ဖြစ်နေရင်အဲ့တိုင်းပြီးစီးပွားပြက်နေပြီရှင်းလားကိုအားကိုကိုတဲ့လူမရှိတော့ဘူးထိုင်းညော်နေတဲ့လူရှိတယ်
ลาเมญีอ่ะเนี่ยชวยเลมันไปมะล่ะลูกทมิ้นสีซ้านเนี่ยชวยเลมันกูอ่ะกูใส่อยู่มาอย่ามาลาเมญีอ่ะတော့မပေးဘူးတဘောပါသလားပါပါဘုရားဘုရားကလေးချော်ကလေးอ่ะမဟုတ်တာအစချော်ဖုလာเมญีရဲ့ทมิ้นสีซ้านเนี่ยชวยเลมันไปပါကလေးอ่ะလည်းမောပြီးပြောနေတော့အကုန်လုံးမောမောလေးတွေဘာမှဖြစ်မလားတဘောပါသလားပါပါဘုရားကောင်းပြီကောင်းပြီကဲကဲသွားကြအောင်ဆိုနန်း 3 ချုပ်လုံးချက်เนาะအဲ့တော့သူနကခုနကဘယင်ကြီးစဉ်းစားတာလေးအားလုံး မမိလိုက်ကြလားမမိရပါဘူးမမိရပဲထားလိုက်မမိတော့ဘူးเนาะအဲ့တော့ဘယင်ကြီးကအဲ့ဒါလိုပဲခုနကတိုင်စဉ်းစားပြီးတော့မှာကဲငါသားဟိုတော့ဒီနားမှာပညာမသိဘူးဆိုပြီးတော့မှာအမတန်ဝေးကွာတဲ့ယူဇနာ900လောက်ဝေးတဲ့ကန္တာရတိုင်းထဲမှာရှိတဲ့တက္ကသီလာဆိုတဲ့တက္ကသိုလ်ပြည်ကြီးကိုမင်းသွားပညာသားသင်ငါသားဘယ်ရဘယ်ရကိုသွားရော့အသပြားတထောင်တို့မင်းဆရာကိုပူဇော်ပြီးတော့မှာဒါနဲ့ပူဇော်ပြီးပညာသင်ခ
ကိုယ်တော်မိဘတွေကကလေးတွေပေါ်လာတော့ထားတယ်ဘောကပေါ်လာလာမတွေ့နဲ့ဆိုတော့မဟုတ်ဖုန်းလေးဆက်လိုက်နေကောင်းလားဘာလို့သေးတော့ပြက်ကောရှင်းလားဒီလူမျိုးလေကျုပ်ကဘယ်နာပြင်ရမလဲဆိုတော့အကုန်ပြက်နေတာဖြစ်တော့ကျုပ်စိတ်နဲ့ဆိုရင်အကုန်ဘူရိုစာထိုးပြပြီးအသက်ပြန်ဆိုင်မှာရမယ်တဘောပါသလားပါပါဘောက်ဆိုပြက်ကုန်ပြီအကုန်လုံးက เออดีไดแม้หนีจักมะล่ะแกๆๆอารมณ์ไม่ว่าอู้แม้ขะมะรู้จุ๊ดๆอ่ะอะคูอศีตั้นมิ่นหนีจักล่ะนึ่งจักหนีจักล่ะเก๋หลูမျိုးว่านึ่งมิ่นมาหนีล่ะนึ่งจักหนีล่ะนึ่งจักตาธนาว่ามิ่นมาหนีล่ะนึ่งจักหนีล่ะนึ่งจักเอตาธนาတော့กวยลุลุใส่หนีบีนอเตเรนี่จันโนดาณะค้องนี่จันโนดาเบ่พ้องจี้มาเตียะบ่ฮ้อยะสู้ยินตาธนากวยบีไอ้นี่กวยมาเว้ยชินล่ะ ဒါပြင်အရှင်ဘုရားတို့ကကြည်ဟောဖို့ဆိုကြည်ဟောနေတာပဲမကြည်ပဲဟောနေတာမဟုတ်ဘူးကြည်ဟောလို့ပြဿနာတက်နေတာဟင်ခုခေတ်ကမှန်တာပြောရင်ရွာပြင်မဟုတ်ဘူးအထဲတည်းရောက်သွားမှာရွာပြင်ဆိုသိကြိုက်တာပေါ့သူမင်္ဂလာတို့ကရှင်းသလားရှင်းပါပြီဗျာတဘောပေါက်သလားသတိထားကြခင်ဗျားတို့ကြွယ်တော့မယ်ကျင်းတဲ့နော်ဦးဇင်းတို့ကတော့ပြောစရာရှိတာပြောပါ မဟုတ်မမှန်တရားကိုလက်ပိုက်ကြည့်ပြီးတော့နေရရင်လူယုံမှာထက်ယုံမှာလူဖြစ်နေသေရတာနဲ့စာရင်ပြောစရာလေးတခုံးပြုပြင်စရာလေးတခုပြပြီးသေရတာကမြတ်တယ်ရှင်းတယ်နော်ရှင်းပါပြီဒါသနာနဲ့လူမျိုးတို့အသက်ပါဘေးဘီဘီတို့အတွက်တော့မဆန်းဘူးလိုက်နာကျင့်သုံးမဲ့လူပဲလို့ရှင်းသလားဟဲ့အဲ့တော့ကိုချီတော့ဘုကိုရနိုင်အောင် กุกกุกอาโกได้สิทธิ์สิเอาล้อกระดานกูขั่นနိုင်အောင်တယောက်แท้ลွတ်လိုက်ရှင်းသလားဟဲ့ရှင်းပါပြီအေးအဲ့ဒါအဲ့ဒီရွေချက်ကလေးတွေတောင်းဆာတပုတ်ဖတ်ရင်တေချာဖတ်အဲ့တော့အဲ့ဒီမှာတင်းတက်ကတော့ပြေးသွားတက်ကတော့ဆရာကြီးဖះလောင်းထမ်းမှာသွားပြီးတော့ဆရာကြီးကလည်းရောက်လာတယ်ဆိုပင်မနာနဲ့မုံနေပါတယ်ကြွေထမင်းနေပါတယ်ကြွေပေါ်နေဒါတော့ထားပါတော့ရှုပ်ကုန်လိုက် ပြီးရင်မင်းဘာလို့မလို့လာလဲပညာသင်မလို့လာတာဘယ်ကလာလဲပါရဏသီဘီကလာတယ်ဘုသူသားလဲဗြဟ္မာမင်းကြီးကသားဆိုတော့ဆရာကြီးကဟွန်းဒီကောင်သတိထားမှာကောင်မယ်ဟွန်းဘုသူသားတို့ဘယင်သားဘုသူသားတို့ဘယင်သားဆိုတော့ကျိုးဆက်ဆက်နဲ့အဘိုးမကျိုးနဲ့ဖြစ်တော့မှာဒီကောင်အဲ့တော့သတိထားပြီးလေ့ကျင့်မှာဒီတာပါမောက္ခဆရာကြီးကအဲ့ဒါနဲ့မင်းဘယ်လိုသင်မလဲငါ့ကို อันเทวาธิกะตะเบ็ดอนิเนี่ยเต็มมะล่ะดมันเทวาธิกะตะเบ็ดอนิเนี่ยเต็มมะล่ะหอบพี่เนาะสรเอ้อบาเปล่าละเสียงาโกอคเจ้งวยไปบีเต็มเนี่ยตะเบ็ดลงมะล่ะดาโมยดมันเทวาธิกะสรงาโกฉีสุบเล่นเนี่ยปิสุบี้ดออนิกะเสียโกปิสุยินเต็มเนี่ยตะเบ็ดဖြစ်เนี่ยเต็มมะล่ะอ่าจนอพยาปะสันไปไล่เด้ปะสันไปบีเป็ดเต็มเด้เสียจี้อืมดีกองดีกระเต็มไม่พุ่งชิม ရှင်းသလားဟဲ့ခေကငွေအဓိကမကြောက်ဘူးလေနော်အခုခေကောခုခေကောအေးငွေအဓိကဖြစ်နေခင်ဗျားတို့အမျိုးပြက်ပြီလို့သာမှတ်လားရှင်းသလားသဘောကပေါက်သလားပေါက်ပါပါဗျာပညာအဓိကစေတနာအဓိကယဉ်ကျေးမှုအဓိကကိုကျင်တရားအဓိကသဘောပါသလားရှင်းရောရှင်းရလား
Edelu Laman gaman u pian shau jama Alo Asin dan Mienna Asin dan mienna surah Kamiaru mienna ma nebo biora mogu Alo si le chana me O le chana Asin dan si du jin ni ma si chana O chana Tau bo tu yong jimu Si Kamiaru dami jin nao yong adala Lema ya jin o ไม่มาแล้วทุกข์นี่တော့ตนตกขัดตาตอพ่นได้ล่ะอิญล่ะเอ๊ะดีอันเสร็จตอพ่นได้ล่ะโอ้อยากจะลุกได้ลุกได้เปลี่ยนไล่ทุกอินจีเลยอิญแล่นไล่ได้เฮ้ดีอินจีบดูไล่ได้โหရှင်းล่ะโกอินเนี่ยโกก็ไม่ยอมอะไรเคสสรแล้วอะเส้นตันไม่ใช่ได้เคရှင်းล่ะใช่ป่ะสิทธิ์อะเส้นตันใช่จ้ะเยตะอุบ่อตะอูยอมจีมุใช่อ่ะจีน่ะล่ะ ก้าวเอ้อตะเบียทองโตอภิปัญญาตินตินเนาะเสียยี้อะไรลงสงเนาะปัญญาดิตินไปบ่ตินไปเนี่ยเตยจะเราเสียตะเบ้ลากว่ายีชูตั้วเอาโซบิ่ดเปิมระมินทาลีเนี่ยตะกะตุเสียยี้เนี่ยยีชูใส่ซิ้นเนาะล้ํามาอภวาจีเตี่ยวตုံๆฉิจีเนี่ย นั่นเลยเดี๋ยวพยาบาลมาคิ้นพี่တော့ล้ําเนี่ยไอ้นี่มานอกก็ไล่ลาได้ตะเป้ญมตะเมนตาก็ตู้นั้นတော်เลยมาတော့ซ้างก้องตอกเผยดิอสงสงซ้าเนี่ยได้บ่ลิดีมาแล้วดีตาบามอกก็เสียยี้โอ้ปัสสันไปเต็นน่ะสรแล้วจะๆนั้นน่ะเล็ดซี้ซ้าเนี่ยได้ณีท่าบ่ดีတော့ตู้นั้นโหดีโหลอลွတ်ตั้นมาซ้าบู้ๆเทมาเยเนาะชินบีเย็นนี่เด้อตะหน้าผู้ก้องเนี่ยเบ้งหม่องก้องๆมาซ้าบู้ๆตะบ่บาล่ะ เอ้อนั่นเมียนน่ะเนี่ยบรรดานายผู้เนาะบะยิ่นตาก็อเปจี้โอลั่นนี่แหละนั่งกินเนี่ยนั่งผ่าบัวนี่เล็ดตะสุบกုတ်แท้พี่တော့เสียไม่ได้อ่ะอภัยจ่อตูกิยุไม่ใส่กูตาบารู้ซอบะยิ่นตาซอตูเทียนลุกนี่จ้ากูเนี่ยရှင်းล่ะရှင်းครับเอ้อแล้วแท้สุบล่ะพี่တော့นั่นตะสุบซ้าไล่တော့อภัยอ่ะจี้เลยอ๋อดีกะเล ไผ่สาเนี่ยชาลุนี่มาตุกเหมียซ้าจินชาลุนี่มาซ้าบาสิชีโรงอ่ะลูกจีเนี่ยเดลุเนาะเอลุเอลุเออโหโรงอ่ะเปียงกินนี่ไส้เลยส่วนเปียงกูเลยชูตัวโคชูตัวจะบ่าวล่ะเดลุบอกล่ะอะกูတော့โคมาซูโลถ่ายซ่องเนี่ยเอาชูซูแล้วกูตะไหนซ้าใส่หยุ่นหลอกชูจ๋าโหเอดลุชูเลยกูมาอธิป่วนนี่ยะเลยอโจเมียยะเลยเดลุใส้แท้อ่ะท้าจ๋าอะกูတော့เพียงตะพูมาแลไม่ไปไหนมูซอว่าโคอ๋อหึชินล่ะ เอ้ยๆๆเนาะတို့မြန်မာယဉ်ကျေးမှုတွေပြောကြရတဲ့အများကြီးဘိုးဘွားမိဘကတော့အကောင်းနေကြီးချပေးခဲ့တာတို့ကအဆိုးတွေကြီးယူထားတာရှင်းလားဟဲ့ကောင်းပြီအဲ့ဒါလို့ねနောက်တည့်ရဒုတိယနေ့ရေသွားချိုးပြန်ရောအဖွားကြီးကနန်းလမ်းမြန်ရောဒီဘရင်သားကဘာလို့ပြန်စားပြန်ပြီဒုတိယတနေ့ဆိုတော့အဖွားကြီးကမနေ့ရက်လောက်တော့မပြုံးတော့နေ့ရက်ဆိုတော့မဟုတ်ဘူးတင်နေเนาะဒါအကျင့်ပြက်လာ ဘာဖြစ်လဲရှင်းပြပါဦးတကယ်စားခြင်းတောင်းပန်ပြီးစားဘာလို့ပြီးစားအမေနှမ်းလန်းနေသလားကျွန်တော်နှမ်းလေးစားခြင်းလို့ဗျာပြီးမှာပါဘယင်သားတောင်းစားလဲပြီးမှာပါရှင်းသလားရှင်းပါဘူးခုတောင်းစားလို့စားသဘောပါသလားခိုးစားအဲ့ဒါနဲ့ဘွားကြီးကမှတ်ထားတဲ့ဒုတိယမြောင်ရဲ့ နောက်တတ္တရရဲ့လာပြန်ပြီ။သုံးရမြောက်သွားတော့နန်းကမနဲ့ဆုပ်ပြ။သုံးရဲ့ဘောတရက်တစ်ဆုပ်ဆိုတော့ဒါသုံးဆုပ်ပေါ့။သုံးဆုပ်ဆိုရင်လည်းစဉ်းစားကြည့်ဦးလေးနန်းလုံးကြီးဘယ်လောက်ပါသွားမလဲဟုတ်လား။အဲ့တော့ရှင်ဘုရင်သားလဲဆိုတော့လည်းခကြီးကြီးနေမှာပေါ့။နော်။အဲ့ဒါနဲ့တတ္တရမြောက်ရဲ့လုတ်ပြန်ပြီ။နန်းတစ်ဆုပ်ထားပြီးတော့ကင်လိုက်တာနဲ့အဖွားကြီးကဒိသာဘာမောက္ခဆရာကြီ
ตะเว่มากองเสียก้องเสียตัวได้เสียปฏิณาเด็ดไปอ้อเด้ดีตาบ่าวข้าเสียยี้อ่ะตู้ตะเว่โหงานั่นนี่โคค้านนี่เด้เสียเบี้ยเพ่ละอ้อรอพะยาลงอ่ะน้อมเปลี่ยนเล่ละนั่นลั่นนี่แหละอภวายุไม่ยี้ไม่คุณน่ะบ่าวเปล่าเลยตา
เตียนตะกะโตปิยะเสียจี้หมอบุล่ะดิตาบางบางกะหมอบุล่ะหุเตะแต่ไม่ตื่นเตเป้โหบาโลโค้ดะปัญญาฤติเป้เนี่ยล่ะเล่หุบพี่เนาะบาโลโค้ดะปัญญาฤติเป้เนี่ยล่ะโหฮะโจมโค้ดแค่บ่ไม่ยี้บาพี่เราไม่เล่ห้อยมั้ยต้อนอกกะไล่ล่ะเนี่ยตะเงินต้องเย่สิปิตะเย่นั้นตะสุ่งนั้นตะสุ่งจุ๊บผ่าเนี่ยไหนตัวละชินะเนาะ ปรมัตติยะก็สิ้นซาไล่ได้ดิกะเลใบใต้ซาณีโลนี่มาซาเจียนชาโลเว้ยนี่มาสิคว้นโลไล่ดุติยะเยแกซาณีโลเว้ยนี่มาบาลิคว้นปุ่นနိုင်เลยခုดีนี่บะเนี่ยเหมี่ยวตัวไป3เยเหมี่ยวตัวไปงาโหเลคว้นมาปั่นปั่นရှင်ชื่อนี่บาเยเนี่ยคว้นปั่นตะละมาปั่นจีนดิดาบาผิดตาเลยโคดาอัจฉิ่เป็ดตาบาผิดตาจีนเป็ดตาแต่พี่ ตัวตัวบยินตามกะโหลบาผิดนี่ดิปกโกอ่ะอสินตั้นရှိดูล่ะไม่ရှိดูล่ะရှိပါဘူးครับเออบยินก็มวยโหลบยินตาผิดไตตันโบရှိตัวล่ะရှိပါဘူးครับตะเทยอ่ะมวยโหลตะเทตาผิดไตตันโบရှိตัวล่ะရှိပါဘူးครับရှင်းล่ะครับตะบ้อบาล่ะโลกจิ้นวกโกเลซาดูตันโบท้าดูเมี้ยเมี้ยโนโนจิ้นจั่นดูมะโลกมาตันโบရှိได้ปกโกเออ လူမျိုးတို့မျိုးရဲ့အစင့်တန်းကိုကိုကျင့်တရားနဲ့ပဲတိုင်ပါတယ်။ဘာသာတခုရဲ့အစင့်တန်းကိုလည်းကိုကျင့်တရားနဲ့ပဲတိုင်ပါတယ်။ဒီနေ့ငါတို့ယဟန်တန်ခါးတွေနှစ်ပေါင်း2500ရာ59နှစ်တိုင်တိုင်တန်ခါးရေလို့ဂုံမပြတ်အောင်ရှိနေခြင်းသည်ဗုဒ္ဓဤဝိနည်းဆိုတဲ့ ဒီနေ့ချုပ်နှောင်ထိမ့်သိမ်းပေးခဲ့တဲ့အတွက်ဒီနေ့အထိဒီသာသနာရှိနေတာရှင်းသလားအေးသာသနာဝန်ထမ်းတွေကလည်းစီကံလိုက်နာမှုမရှိတော့ဘူးဆိုရင်ဒါသာသနာဝန်ဆောင်တွေလားသာသနာဖြတ်တွေလားသာသနာဖြတ်တွေတတိထားပါဆရာဘက်ကလည်းတာဝန်ကြီးရမယ်တပည့်ဘက်ကလည်းတာဝန်ကြီးရမယ်ငါတို့ဒီတိုင်းပဲလောကကြီးကိုကြည့်နေမလားပြန်ပြိုးထောင်ရမယ် แกခုလောကကြီးမှာဓမ္မဆောင်သူမဲ့အာဓမ္မဆောင်သူဘယ်သူကများလဲဒါဖြင့်လောကကိုဓမ္မကလွမ်းမိုးနေသလားအာဓမ္မကလွမ်းမိုးနေသလားဘာလို့အာဓမ္မလွမ်းမိုးတာလဲဒါဖြင့်လောကကိုဓမ္မကလွမ်းမိုးနေသလားအာဓမ္မဆောင်သူဘယ်ရင်းကများလဲဒါဖြင့်လောကမှာဓမ္မကလွမ်းမိုးနေလားအာဓမ္မကလွမ်းမိုးဘာလို့အာဓမ္မလွမ်းမိုးနေလဲ เอ้ยดิโลโลซ้ํามาเนาะชื่อมาอภิเท่ไปภีดาโกไม่ภีดัดเดตะเป่ดิเนี่ยတော့ပြဿနာလေအာရမဆောင်သူများလို့အာရမကလွမ်းမိုးနေတာပြန်ပြောအာရမဆောင်သူများလို့ပြန်ပြောကဲဒါဖြင့်ခင်ဗျားတို့ကဓမ္မလွမ်းမိုးတာကြိုက်လားအာရမလွမ်းမိုးတာကြိုက်လားအာရမဆောင်သူများပါဘာဓမ္မလွမ်းမိုးတာကြိုက်ဘယ်လိုလုပ်မလဲဓမ္မအားလုံးတက်ညီလက်ညီဓမ္မကို ဆောင်ရမယ်ကြင့်ရမယ်ရှင်းသလားရှင်းပါပါလောကကြီးကမကောင်းဘူးလို့ပြောတာတလောကလုံးကမကောင်းတာကြင့်နေတာဟုတ်ဟင်အဲ့တော့လောကကြီးမကောင်းဘူးဆိုပြောနေတယ်လူကောင်းပြီလားကောင်းပါပါဗျာဘောပါသလားတချို့ပြောခုခေတ်ကြီးကမကောင်းဘူးဗျာမရတော့ပါဘူးတဲ့ဆိုမင်းကဘာလုပ်နေသလဲမေးလိုက်ဟင်မင်းကကောင်းအောင်ဘာတွေလုပ်နေသလဲရှင်းလား ကိုယ်အဖြစ်ဘာမှမလုပ်ရသေးဘူးသူများမကောင်းတာတွေကြီးလိုက်ပြောနေတာမင်းကိုယ်အကျင့်ပြက်တယ်တဘောပါသလားဒါဖြင့်အာလုံကိုယ်စီကိုယ်ကကိုယ်ကိုယ်တာဝန်ယူပြီးပြုပြင်ကြမယ်ဆိုရင်ဓမ္မဆောင်သူများလာရင်အာရမဟာပယ်ရှားသွားရရှင်းသလားအဲ့တော့ဘယ်သူတွေပဲဝါတွေမကောင်းဘူးလုပ်နေကြမလားကိုကစကောင်းအောင်ကြိုးစားမလားကောင်းပါဘူးဗျာဂျင်းနတ်သလားဟဲ့အဲ့တော့လူအစင့်တန်းကိုဘာနဲ့တိုင်းလဲ ကိုကျင့်တရားမင်းဆွေမင်းမျိုးနဲ့တိုင်းသလားဥစ္စာဒနာနဲ့တိုင်းသလားဘာနဲ့တိုင်းလဲကိုကျင့်တရားမပြည့်ကြစေနဲ့ရှင်းပြီနော်ကောင်းပြီအဲ့တော့ယမဒထမင်းသားနန်းသုံးစုပ်ယူစားတယ်ဆိုတော့ဒေသဘာဝကလှည့်ကြည့်လိုက်တော့ဟုတ်တယ်လက်ထဲမှာတန်းလန်းနော်မိဘတွေရရှိပြီလဲဆိုသုံးရရှိပြီသုံးလုံးရှိပြီဆိုတော့မှ
อเมจีเอลูเราไม่ပြောပါနဲ့ကျွန်တော်လဲဆုံးပါပါတယ်တပည့်တွေဆိုတာမျိုးမျိုးရှိပါတယ်အဲ့တော့အเมจีအဖိုးခါကိုပေးပါမယ်နန်း 3 โกจินเตียเนเน่เน่ตะเป่ดิโกจินเสียโกจินเตียก้าวเสียจินลงเปล่าล่ะเออเน่ตะเป่ดเน่ซ้อมมาพ่ออีอ่ะบอกไล่တော့ติตาบาหมอกขะเสียอีอ่ะอเมจีเนี่ยอย่าบาสิเมย์โซบิ๊ดตะเป่ดลาแกโซบิ๊ดจ้อเปลี่ยนกูวะชั้นมะลีเนี่ยมึงดิจีเจมบ่ป่าวเนาะตู้เป็นกะละโกเซดีกรีแม่เกราจ๋งลงเจ๊อู่จ๋งเนี่ยไม่ล่ะ เออโหอ่ะบาเลยวัชัญญะนี่นี้ษายาวัชัญญะนี่อยู่ได้ไปแล้วแกลาซ้ําโซบิ๊ดแล้วแม่โหเป็นแลเยชูตั้วมรุซอจ้อเปลี่ยนก็อลุบ่เปียอวุบ่ป่าวเอ้อน่ะเนี่ยจ้อเปลี่ยนโกดุบะเนี่ยเฉยใหญ่3 ตันไดฐานก้องๆนี่ฉะไล่งาบะยินผิดเนี่ยไม่อัตไปตัดฉินลงเนี่ยบะยินผิดจักล่ะไม่รู้เนาะหึตบอบาล่ะตัดผู้เนี่ยบะยินลุจักล่ะတော့ไม่รู้งาบะยินเผียวผิดเนี่ยดิไม่งูอัตไปจี้เผียเอาล้องอ่ะเดตาบะหมอกก็เผียเอาล้องตีล่ะบ่อืมดีกองงาหูยันญูไปพี่ เอองาเนี่ยเตียชื่อตริฐาณีมาเว้ยเนาะดิโลตะใบမျိုးมวยอ่ะเนี่ยเนาะปะเสตตาอูเนาะเออติตาบะมอกะเสียจี้อ่ะเลยตริฐาไปณีเลยพ่ออีอ่ะเลยตาทุขอตาทุตาทุตาทุหนองโกดิโลไม่ผิดจักสิเนี่ยพ่ออีอ่ะเปล่าไล่เปล่าไล่พี่รอดาวปัญญาฤทธิ์ตื้นส่งเนาะใต้ปีเปลี่ยนเปลี่ยนเลยส่วนยิ้มเว้ยเปมระเมญีอ่ะแกงาตาเล่ละอยู่ยောက်ปัญญาเล่ส่งมีเด้ ငါလည်းအသက်ကြီးပြီငါသားလေးကိုငါသေးမှဘယင်လှုပ်ပေးတာနဲ့ဆိုင်ငါရှိနေတော့ထိမ့်ထိမ့်သိမ့်သိမ့်ငါမျက်စိရှေ့တယ်မင်းကောင်းမင်းမြတ်ကလေးဖြစ်အောင်ပြိုးထောင်ပေးတာကောင်းတယ်ဆိုပြီးတော့တက်ကတူဘီကပြန်လာမကြပါဘူးရှင်ဘင်းအာနာလွှဲပေးလိုက်ဗိသိမ်မြောက်ပေးလိုက်ဒါကိုဗြဟ္မာမင်းကြီးကိုရွှေစိတ်ပေးရမယ်လို့ပြောတာအဲ့တော့ရှင်ဘင်းမြတ်ဟာသူတို့အာနာလွှဲဖို့အမတန်ခိုင်းရင်နော်
ong mo choba ten ten lare men ten lare pinya re ne so pi do pi lai pi lai do di pyamana men na balaw to da le lo so yin di ne nan tain bwe baitai khan pi da ne mana pyan tu lu re lut lai de twa let saung ban na re yu twa tak ka do pi twa dita bamoka sia ji ko sia da bae shin mi yin phit pi jwa ka ba lo pin nge jesus a dot ti de no ba lo mo lo pin na Jesus sama lu ni. Hah? Siapa lagi? Siapa? Tapi kaum muih muda, boleh ya? Elok di dalam muka saya jizi, jauh jauh lagi doh. Wah, saya jizi tu orang luar ni jauh, lepas orang bandar ni jauh video. Memang sih video. Oh, ni kau ni mian lagi lah, no? Di ceng dua ye no, di jari. Tuan le memang sih kata suruh jatuh mangga. Then they ma wu ya, aku ngajen alu lu ya wi, chenan chai do me, lau jalan, eh, di chen do alu do, ma pi wu, kau mi, chen dan yen la ge me lu, pio lai, ho pi no, pare le, chen dan yen la ge me zura, pi lu ya de chen pi ma pi ma wu, ya zaman den.